အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့အိမ်မှာလွယ်လွယ်ကူကူလှုပ်ရှားလို့ရတဲ့ဂျေဥစီချက်ကိုလှုပ်ရှားဖြစ်ပါတယ်ဂျေဥစီချက်ကလှုပ်ရှားရလွယ်ပေမဲ့ပါဝင်ပစ္စည်းအမေများတာဖြစ်တဲ့အတွက်ကြောင့်မလို့အချိန်နဲ့ငယ်တော့ပေးရပါတယ်ဂျေဥစီချက်ကိုကိုယ်အိမ်မှာလှုပ်ရှားတဲ့အခါကျရင်ဘတ်ဂျက်လည်းစိတ်ဖြစ်ပြီးတော့ဝဝလင်လင်လှုပ်ရှားလို့ရသလိုတန်တန်ရှင်းရှင်းလည်းရှိတဲ့အတွက်ကြောင့်မလို့လှုပ်ရှားကြည့်ကြပါနော်ပထမအဆုံးအနေနဲ့ကြာဆန်ကိုရေစိမ်ထားလိုက်ပါမယ်ဒုတိယတစ်ခုအနေနဲ့ကြက်သွန်ဖြူစီချက်ချက်မှာဖြစ်တဲ့အတွက်ကြက်သွန်ဖြူကိုထောင်းထားပေးလိုက်ပါမယ်ကျွန်တော်အခုလှုပ်ရှားဖြစ်တဲ့ဂျေဥစီချက်ကအိမ်မှာလှုပ်ရှားတာဖြစ်လို့ကိုကြိုက်တဲ့ပုံစံအတိုင်းကျွန်တော်ကလှုပ်ရှားတာဖြစ်ပါတယ်ကြက်သွန်ဖြူညက်လာပြီဆိုရင်တော့စီချက်ချက်ဖို့ ready ဖြစ်ပါပြီကြက်သွန်ဖြူစီချက်ထဲမှာမှုေးဖို့အတွက်ကိုကျွန်တော်ကကြက်ရည်ခွန်နှဲငယ်ကိုလှော်ပြီးတော့မှစီထဲချုံမှာဖြစ်ပါတယ်ဒီလိုမျိုးထဲချုံလိုက်ရင်ကြက်သွန်ဖြူစီချက်ကပို့ပြီးတော့မှုေးတတ်တာကြောင့်ကျွန်တော်တို့အိမ်မှာတော့အမြဲလှုပ်ရှားဖြစ်ပါတယ်ကြက်ရည်ခွန်တွေကိုတဲအိုးထဲမှာထိမ့်လှိမ့်ပြီးအနှဲငယ်6လာပြီဆိုရင်တော့စီထဲချက်ပါတော့မယ်ကြက်ရည်ခွန်တွေကိုအခုလိုမျိုးကြောက်အောင်ကြော်ပေးလိုက်မယ်ဆိုရင်စီနှံကလည်းတင်ပြီးတော့စီချက်ချက်တဲ့အခါမှာလည်းအရန်ကိုမှမှုေးပြီးစားလို့ကောင်းစေပါတယ်စီချက်ချက်တဲ့အခါမှာမီအေးအေးနဲ့တုံပြီးတော့မှတဲသွားပေးလိုက်မှာဖြစ်ပါတယ်ကြက်သွန်ဖြူတွေကိုမှုေးနေရင်းနဲ့အဝါရောင်တန်းတဲ့အထိမှုေးနေအောင်လို့ချက်ပေးလိုက်မှာဖြစ်ပါတယ်ကြက်သွန်ဖြူတွေကရွှေရောင်ပြောင်းစားပြုတ်လာပြီဆိုရင်တော့အရန်ကိုမှမှုေးတဲ့စီချက်ကိုရပါပြီပြီးရင်တော့ဟင်းရည်တောင်းအတွက်ကိုကြက်ရိုးကိုထည့်ပြုတ်ထားလိုက်ပါမယ်ကြက်ရိုးကိုတော့ကျွန်တော်ကကြက်သားမုံနဲ့ငယ်နဲ့နေပြီးတော့မှရေနွေးထည့်ပြီးမီအေးအေးနဲ့တည်ထားလိုက်မှာဖြစ်ပါတယ်ကြက်ရိုးပြုတ်ထားတဲ့အချိန်မှာတစ်ဖက်မှာလည်းဂျီအိုစီချက်ထဲကိုထည့်ဖို့အတွက်ကိုချက်သေးမြစ်ထဲမှာဖြစ်တဲ့အတွက်ကြောင့်ဂျင်မှုန်နဲ့ငယ်ထည့်ပြီးတော့ချက်သေးမြစ်တွေကိုအနှဲငယ်နူးအောင်လို့ပြုတ်ထားပေးလိုက်ပါမယ်ဂျီအိုစီချက်ထဲမှာလည်းပဲပြထိုက်စားရတာကြိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ကစားနဲ့ငယ်ထည့်ပြီးတော့ပဲပြကိုရေကြာကြီးစိမ်ထားပေးလိုက်ပါမယ်ဒီလိုမျိုးစားရည်ကိုထည့်စိမ်လိုက်ခြင်းအပြင်ပဲပြပေါ်မှာကန့်ညိနေတဲ့ပိုးမွားတွေကိုတည်စေတဲ့အပြင်ကောင်းကောင်းမွန်မွန်နဲ့တန်တန်ချင်းချင်းစားလို့ရမှာဖြစ်ပါတယ်တစ်ဖက်မှာလည်းချက်သေးမြစ်အိုးကအနှဲငယ်ဆူလာပြီဆိုရင်တော့မီးဘိုပေါ်ကနေချပြီးတော့အပိုင်းပိုင်းလေးလီပြတ်ထားလိုက်ပါမယ်ပြီးရင်တော့ဂျီအိုစီချက်ထဲထပ်ထည့်မဲ့အသားလုံးလေးတွေကိုစပြီးလုပ်ပါမယ်ကျွန်တော်ကတော့ပစွန်နဲ့ငဖယ်လုံးကိုတုံထားပါတယ်အသားတွေကိုအရသာထဲနှက်ဖို့အတွက်ကြက်သွန်ဖြူအနှဲငယ်ထည့်ထောင်းလိုက်ပါတယ်ပြီးရင်တော့ကြက်သွန်ဖြူထောင်းထားတဲ့ထဲကိုပစွန်ထည့်ထောင်းပါမယ်ကျွန်တော်ကတော့ကြက်ချိတ်တောင်ဝက်ချိတ်တာထပ်မထည့်ပဲနဲ့အသားလုံးကိုပစွန်နဲ့ငဖယ်ကိုပဲတုံလိုက်မှာဖြစ်ပါတယ်ပစွန်ကိုထောင်းလိုက်ရင်းနဲ့ညက်လာပြီဆိုရင်တော့အရသာတွေစားထည့်ပါမယ်ပထမဦးဆုံးကျွန်တော်ကပြောင်းကုန်မုံနှစ်စွန်းကိုတုံထည့်ပြီးပါတယ်ပြီးရင်တော့ငရုတ်ကောင်းနဲ့ငယ်ဖြူထည့်ပေးလိုက်ပါတယ်ပြီးတဲ့အခါမှာအရသာအတွက်စားနဲ့ငယ်တခြားနဲ့ငယ်ကိုထည့်ပြီးတော့မှမှုေးပေးသွားလိုက်မှာဖြစ်ပါတယ်ကျွန်တော်ကငရုတ်ဆောင်နဲ့ထည့်ထောင်းတာဖြစ်တဲ့အတွက်ကြောင့်မလို့ပစွန်နေထောင်းတာပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့အနှဲငယ်အသားအရာဖိချီပြီးမှပဲညက်နေအောင်ထည့်ထောင်းပေးလိုက်ပါတယ်ပြီးရင်တော့ငဖယ်လုံးကိုစပြင်ပါမယ်ငဖယ်လုံးကိုလည်းအလားတူပဲစားနဲ့ငယ်ထည့်မယ်ကြက်သွန်ဖြူထောင်းတာကိုထည့်ပါမယ်ပြီးရင်တော့ငရုတ်ကောင်းမှုနှဲငယ်ဖြူပေးပြီးတော့မှတကြားနှစ်စွန်းရဲ့မင်းရှိအောင်လို့ကြက်သားမှုနှဲငယ်ကိုထပ်ထည့်ပြီးသုံးသွားလိုက်ပါမယ်ပြီးရင်တော့ငဖယ်ထဲမှာညှိနှံ့မရအောင်လို့ဂျင်မှုန်နှဲငယ်ကိုပါထည့်ပြီးတော့တေချာလေးနေပြီးသွားလိုက်ပါမယ်ငါးတွေကိုအရသာနှံ့ဆောင်နေပြီးသွားပြီဆိုရင်တော့ကျွန်တော်ကယူရီးယားမယ်မှုန်နှဲငယ်ကိုထည့်ပြီးတော့မှနေပြီးသွားလိုက်မှာဖြစ်ပါတယ်ဒါမှငဖယ်တွေကိုပြုတ်တဲ့အခါမှာလည်းစီစီပိုင်ပိုင်လေးနဲ့ထုတ်ထုတ်ကလေးစားလို့ရမှာဖြစ်ပါတယ်အရသာတွေနေဖက်ပြင်ဆင်ပြီးသွားပြီဆိုရင်တော့အသားလုံးလေးတွေစပြုတ်ပါမယ်အသားလုံးကတော့ကိုလိုချင်သလိုလုံလို့ရပါတယ်ကျွန်တော်တို့ကတော့အိမ်မှာလှုပ်ရှားတာဖြစ်တဲ့အတွက်ကြောင့်မလို့ဇွန်နဲ့ခတ်ယူပြီးတော့မှဇွန်ကျန်တဲ့ဇွန်တစ်ဖက်နဲ့အသားလုံးလေးတွေကိုဖယ်ချလိုက်ပါတယ်ငဖယ်ကတော့ကြကြပြုတ်လေးစားကောင်းလေးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကရင်နွေးမဆူခင်တွေကဂျူထည့်ပြီးတော့မှတဖြည်းဖြည်းဆူပွက်လာအောင်ပြုတ်ထားပေးလိုက်ပါတယ်ကျွန်တော်အခုစားမဲ့ဂျီအိုးထဲမှာအသားလုံးတွေထပ်ထည့်တော့မှမဟုတ်ပဲနဲ့ငဖယ်လုံးကိုပဲအသားလုံးပုံစံလေးလုပ်ပြီးတော့တေချာလေးအချိန်ကြာကြာပေးပြီးပြုတ်ပြီးတော့အသားလုံးပုံစံလေးလုပ်ပြီးထားလိုက်ပါတယ်ငဖယ်တွေကိုအချိန်ကြာကြာလေးပြုတ်ထားပေးလိုက်ပြီးဆိုရင်အရန်ကိုမှစားလို့ကောင်းတဲ့အသားလုံးလေးတွေရပါပြီကျွန်တော်ကတော့အိမ်မှာလှုပ်ရှားတာဖြစ်တဲ့အတွက်ကြောင့်မလို့ငဖယ်ကိုကြက်သားဝက်သားအစားကျွန်တော်အသားလုံးတွေနဲ့တုံးလိုက်တာဖြစ်ပါတယ်ပြီးတဲ့အခါမှာတော့ကျွန်တော်တို့ပစွန်ကြိတ်သားလေးတွေကိုလည်းအခုလိုမျိုးအလုံးလိုက်လေးတွေလုံပြီးတော့ပြုတ်ထားပေးလိုက်ပါမယ်ပစွန်ကိုလည်းအရှိကငဖယ်ပြုတ်တယ်လို့ပဲအချိန်ကြာကြာလေးပေးပြီးတော့ပြုတ်ပြီးသွားလိုက်မှာဖြစ်ပါတယ်အားလုံးပြီးပြီဆိုရင်တော့ရေစစ်ထားလိုက်ပါမယ်ကဲအခုဆိုရင်အတီးရွက်ဆောင်လင်းလင်းနဲ့ဂျီအိုစီချက်ချက်ဖို့တက် ready ဖြစ်ပါပြီအရွက်တွေအနေနဲ့ကတော့မုံငင်းဖြူရဲ့မုံငင်းစိမ့်ရဲ့ကိုထည့်သုံးထားပါတယ်မုံဥကိုလည်းပြုတ်ပြီးအခွန်ခွာထားလိုက်ပါတယ်ဂျီအိုစီချက်လုပ်ဖို့အတွက်ကတော့ကြာဆန်ကိုလိုတဲ့အနေထားအတိုင်းထပ်ပြီးပြုတ်ပေးလိုက်ပါမယ်ပြီးရင်တော့အရွက်တွေကိုလိုတဲ့အတိုင်းတာယူပြီးတော့အားလုံးကိုထည့်ပြုတ်ပေးလိုက်မှာဖြစ်ပါတယ်အတီးရွက်နဲ့အသားတွေကိုအကြက်မြန်အောင်လို့အဖုံးလေးအုပ်ပြီးတည်ပြီးသွားလိုက်ပါမယ်ရေနွေးဆူလာပြီဆိုရင်တော့အားလုံးဆယ်ပြီးတော့စပြီးတော့ပြင်မာတော့မယ်သားနဲ့အတီးရွက်တွေကစိတ်ကြိုက်ပြင်ဆင်နိုင်တာမို့ကိုစားခြင်းနဲ့အသားကိုလည်းထပ်ထည့်လို့ရပါတယ်အတီးရွက်တွေကိုတော့ရေပြောင်းစစ်ထားပေးဖို့လိုပါတယ်ပြီးတဲ့အခါမှာဂျီအိုစီချက်လုပ်ဖို့အတွက်စပြီးတော့အရသာဆက်ပါတော့မယ်ပထမဆုံးခွက်တစ်ခုတည်းကိုကြာညိုးတစွန်းစီချက်တစွန်းနဲ့ကြက်သားမှုန်အနေငယ်ကိုထည့်ပြီးသုံးထားပါတယ်ကိုကအချိုရသာလိုတယ်ဆိုရင်တော့တကြားနဲ့စားနဲ့ငယ်ထည့်သုံးနိုင်ပါတယ်အားလုံးပြီးပြီဆိုရင်တော့ကြာစံတွေကိုထည့်ပြီးတော့မှနှက်ဆက်အောင်မှွေပေးသွားလိုက်ပါမယ်
ဂျီယိုစီချက်မှာကိုကအယောင်ရင်းနေတာမျိုးကိုမလိုချင်ဘူးဆိုရင်တော့ပန်းကန်းပြရဲ့အကျဲကိုရှော့ပြီးတော့မှတုံးလို့ရပါတယ်ဒါကတော့ကျွန်တော်တို့အိမ်မှာလှုပ်ရှားဖြစ်တဲ့ဂျီယိုစီချက်လေးကို sharing လုပ်ပေးတာပါတယောက်နဲ့တယောက်တူချင်မှတူမှဖြစ်တဲ့အတွက်ကြောင့်မို့လို့ကိုစိတ်ကြိုက်လှုပ်ရှားလို့ရပါတယ်နော်အားလုံးပြီးတဲ့အခါမှာအရွက်တွေကိုထည့်ပြီးတော့နေပေးသွားလိုက်မယ်ဆိုရင်အရန်ကိုမှစားလို့ကောင်းတဲ့ဂျီယိုစီချက်တစ်ပွဲကိုရရှိပါပြီကိုအိမ်မှာပဲကိုလှုပ်ရှားတာဖြစ်တဲ့အတွက်ဝဝလင်းလင်းစားလို့ရတဲ့အပြင်ဘာချက်လဲချွေတာတာမို့အိမ်မှာစုပြီးတော့လှုပ်ရှားမယ်ဆိုရင်အရန်ကိုမှကောင်းမှသိချပါတယ်ဂျီယိုစီချက်ကအလုံးမရှုပ်ပေမဲ့ပြင်ဆင်ရတဲ့အမေကတော့အနေငယ်များပါတယ်ကိုအိမ်မှာပဲဂျီယိုစီချက်ကိုအရသာရှိရှိလိုက်လှုပ်ရှားမဲ့သူအတွက်လည်းဒီဗီဒီယိုလေးကအထောက်အကူဖြစ်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်နော်ဘိုင်ဘိုင်